အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကတော့ကျွန်တော်တို့ပုံမှန်တင်ဆက်တင်တဲ့နောက်ဆုံးရအားကစားသတင်းပါပုံမှန်ဆိုရင်ကျွန်တော်နောက်ဆုံးရအားကစားသတင်းကိုကျွန်တော်တို့အတန်နဲ့ပဲကျွန်တော်အဓိကလုပ်တာပေါ့ဒါပေမဲ့ခုဒါဒီဥဒလည်းဒီအင်္ဂလန်မှာတော်တော်လေးတာရတဲ့ခါမှာနောက်ဆုံးရအားကစားသတင်းတွေကိုကျွန်တော်ရုပ်ပုံနဲ့ပြီးတော့နည်းနည်းလေးအဆင်ပြေမဲ့ပုံစံလေးတစ်ခုကျွန်တော်ပြောင်းလဲဖို့ဆုံးဖြတ်ပြီးတော့နောက်ဆုံးရအားကစားသတင်းတွေကိုဒီလိုမျိုးလုပ်ဖို့စီစဉ်တာပါဆိုတော့ပထမဆုံးအနေနဲ့ဒီနေ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရင်အင်္ဂလန်ပရီးမီးယားလိဂ်ကလပ်တွေကအခုလာမယ့်ရာသီမှာကစားသမားတွေကိုခါတိုင်းလိုပုံမှန် substitution ပေါ့လူစားလဲဖို့ကို9ယောက်ကနေ3ယောက်ထိပဲပြန်သုံးဖို့ကြိုးပမ်းနေတယ်ဟိုတနေ့ကပြုလုပ်ခဲ့တဲ့ share ရှင်အစည်းအဝေးမှာအင်္ဂလန်ပရီးမီးယားလိဂ်ကလပ်တွေအားလုံးကဒီဥရောပတိုင်းလုံးကတော့3ပါဘူးဗျာလာမယ့်ရာသီမှာကစားသမား9ယောက်ထိ sub လုပ်မယ်လူလဲလို့ရမယ့်အချိန်မှာပရီးမီးယားလိဂ်ကတော့အဲ့လိုပုံစံမလုပ်တော့ဘဲနဲ့သူတို့ပုံမှန်တိုင်း3ယောက်ပဲလုပ်မယ်ဆိုတဲ့ပုံစံမျိုးမဲပေးထားကြတယ်အားလုံးကလည်း agree ဖြစ်တယ်ဒါပေမဲ့ဒီ FIFA တို့ UEFA တို့ကသဘောတူထားတဲ့စီးမင်းတွေကိုတော့ဖောက်ဖျက်ပြီးတော့သူလုပ်ရမယ့်အနေထားပေါ့ဆိုတော့ Premier League ဘက်ကရောဘယ်လိုမျိုးရှိမလဲ Premier League ဘက်ကရောဘယ်လိုမျိုးရှိမလဲဆိုတဲ့အနေထားပေါ့ဒါအင်္ဂလန် Premier League ဘက်ကကစားသမား3ယောက် substitution ပဲလုပ်မယ်ဆိုတဲ့ပုံစံပါဆိုတော့သူတို့အားလုံးမဲပေးလိုက်ပါပြီနောက်တစ်ခုကတော့ဒီ American နိုင်ငံက billionaire တယောက်ဖြစ်တဲ့သူ့နာမည်ကျွန်တော်နာမည်မေ့တယ်ဗျ Dumfries ဒါဘလမ်ဒီသူကရိုမာအသင်းကိုယူရို990တန်းပေါင်အားဖြင့်932တန်းနဲ့အပြီးသက်ဝယ်လိုက်ပြီသူက Texas ပြည်နယ် Houston မှာရှိတဲ့ billionaire ဒီ entertainment လုပ်ငန်းတွေလုပ်တယ်အိမ်ချမ်းမြေလုပ်တယ်ပြီးတော့မှစီးပွားရေးကား business တွေလည်းလုပ်တယ်တကယ်စီးပွားရေး billionaire တယောက်က CDA Club Roma ကိုဝယ်သွားပြီလက်ရှိ CDA မှာ Inter Milan ကအခု billionaire ပိုင်တော့ကစားသမားတွေကိုခေါ်နိုင်တဲ့အချိန်နောက် Juventus ကလည်းတောင်းတင်းတဲ့ငွေကြေးအင်အားရှိတဲ့အချိန်မှာ Roma ရောက်လာတာကတော့ CDA အတွက်နောက်ထပ်ပြိုင်ဘက်တစ်သင်းဖြစ်လာမှာပါဒီ billionaire က Roma ကို932တန်းပေါင်932တန်းပေးလိုက်တဲ့အခါမှာသူ2012ခုနှစ်ကဒီ American တထေးတယောက်ပဲဖြစ်တဲ့ James ဝယ်ထားတဲ့အချိန်ကနေပြန်ဝယ်လိုက်တာပါဆိုတော့ club သင်းကိုအလုံးစုံဝယ်ယူပြီးတဲ့အချိန်မှာသူ့အနေနဲ့ investment အများကြီးလုပ်ပေးမယ်လို့သူကတော့ promise ပေးထားတယ်ဆိုတော့သူ့အနေနဲ့ဒီ Serie A မှာ Roma ကို2000ခုနှစ်မှာ Italy Serie A Champion ဖြစ်ခဲ့တဲ့ပုံစံတိုင်းပြန်ပေးနိုင်မလားပြန်ယူပေးနိုင်မလားဆိုတာတော့ပေးသက်တွေစောင့်ကြည့်ရမယ်နောက်တစ်ခုက AC Milan အသင်းဘက်ကိုကြည့်ရင် AC Milan ရဲ့ဂန်ဝင်ဂိုးသမားဟောင်းလည်းဖြစ်တဲ့ Champions League ဖလားကိုရမှုတဲ့ Dida ကလက်ရှိ AC Milan အသင်းမှာဂိုးသမားနီးပြအဖြစ်ပြန်လဲလုပ်မှာပါဆိုတော့ Dida ကဂိုးသမားနီးပြအဖြစ်ပြန်လုပ်မယ် AC Milan မှာတော့လက်လောမှာတော့အားကစား director ဖြစ် Paulo Maldini ဆောင်ရွက်နေတယ်အရှိမ Zlatan Ibrahimovic နဲ့ AC Milan အသင်းကဒီနှစ်ရာသီမှာပြီးခဲ့တဲ့ထက်ပိုပြီးတော့ရလဒ်တွေပိုကောင်းလာတယ်တိုင်းတာတစ်ခုတည်းပေါ့ဥရောပပြိုင်ပွဲဝင်ခွင့်ပြန်ရထားတဲ့အနေအထားကိုကြည့်ကြဖြင့်မီလန်အနေနဲ့ဘယ်လိုပြောမလဲဒီဒါကိုပြန်ခန့်တာတော့တော်တော်လေးမှန်ကန်တယ်လို့ပြောလို့ရတယ်ဗျနောက်တစ်ခုကဒီ CDAR ပဲလာဇီယိုအသင်းကဒီမန်ချက်စတာစီးတီးရဲ့ဒီကွင်းလင်ကစားမဒါဗစ်ဆေးဘာကိုခေါ်ယူဖို့သဘောတူညီမှုရလို့နေပါဖြစ်နေပြီစီးတီးဘက်ကသူ့ကိုစာချုပ်တိချုပ်စုဖို့ထက်10နှစ်ပြည့်တဲ့အခါမှာသူ့ရဲ့ကစားသမား promise အတိုင်းကစားသမားကိုသူတောင်းဆိုတဲ့ခွင့်ပြုချက်အတိုင်းခွင့်ပြုလိုက်တဲ့အခါ10နှစ်ပြည့်တဲ့အခါမှာ Champions League ပွဲစဉ်အပြီးမှာတော့သူတခြားပေါက်ထွက်မယ်ဒါပေမဲ့ Manchester City ကထွက်မဲ့ဒါဗစ်ဆေးဘာကိုလိုက်နေတဲ့အကလပ်တွေအများကြီးတဲ့မှာဒီလာဇီယိုကတော့သဘောတူညီမှုရလို့နေပါဖြစ်ပြီးပုံကိုယ်ဆိုင်ရာသဘောတူညီမှုတချို့ကိုလည်းသဘောတူထားတယ်ဆိုပြီး Italy report တွေမှာဖော်ပြထားပေမဲ့ကျွန်တော်အမြင်တော့ဒါဗစ်ဆေးဘာကိုလည်းလာဇီယိုကိုတွားကျင်လို့ရတယ်ဗျဆိုတော့လာဇီယိုရဲ့နီးပြ Simon Inzaghi ရဲ့ project နဲ့ Lazio ရဲ့ project ကိုသဘောကျတဲ့ပုံစံရတယ်ဗျဆိုတော့ Lazio က close ဖြစ်နေတဲ့အနေထားပါနောက်ထပ်ဥရောပတဲကစိတ်ဝင်စားစရာသတင်းတစ်ပုဒ်ကိုကြည့်ရင်တော့ Bayern Munich ရဲ့နောက်ခံလူဒါဗစ်အာလာဘာကို Paris Saint-Germain ကခေါ်ဖို့လုပ်နေတယ်ဒီချိန်ထဲမှာ Paris Saint-Germain က Bayern နောက်ခံလူတောင်းဆိုထားတဲ့ဒီတနစ်လောက်ခလာစာယူရို30ကိုသူတို့ပေးမယ်ဗျ Bayern ဘက်ကသူတို့မပေးချင်ဘူးပြောင်းရွှေ့ကြီးက45တန်းတန်း50လောက်နဲ့ဆိုရနိုင်တယ်ဆိုတော့ PSG ကသူတို့အနေနဲ့ဒီဆန်နာဘတ်တယောက်လိုတဲ့ခါမှာအသင်းကောင်းဆောင်တီယာဂိုဆီလ်ဗာထွက်ပြီဆိုတော့သူ့နေရာမှာအစားထိုးမဲ့သူကိုသူရှာနေတယ်ဒါကြောင့်အာလာဘာကိုသူရအောင်ခေါ်ဖို့သဘောတူညီမှုရတော့မယ်ဗျဒါပေမဲ့ PSG ပေးမဲ့ offer ကိုလည်းဇာမကိုတိုင်က agreement ဖြစ်ထားတယ်ဆိုတော့ဒါလက်ရှိဒီဥရောပထိပ်တန်းကလပ်တွေပေါ့နောက်အင်္ဂလန်ပရီးမီးယားလိဂ်ဘက်ကိုကြည့်လို့ရှိရင်တော့အင်္ဂလန်ပရီးမီးယားလိဂ်မှာ Manchester United ရဲ့တောင်ပန်ကစားသမား Alexis Sanchez ကဒီ United နဲ့စာချုပ်တက်တစ်နှစ်ကျော်2နှစ်နီးနီးကြာရှိသေးပေမဲ့ United ကနေထွက်ပြီး Inter Milan ကိုအပြီးသက်ပြောင်းသွားပါပြီ Inter Milan ကိုတရားသည်ငှားသွားကစားတဲ့ Sanchez အတွက်တော့ Manchester United ကအပြီးသက်ရောင်းချလိုက်တယ်ပါအထူးသဖြင့်သူ့ရဲ့လောက်ခလာစာမြင်မာတဲ့အတွက်ကြောင့်လာစာတွေကိုဖျက်သိမ်းပြီးတော့စာချုပ်ကိုဖျက်သိမ်းပြီးတော့အပြီးသက်ရောင်းလိုက်တယ်ဆိုတော့ free ထွက်သွားတာပေါ့ဗျအလွတ်ပြောင်းရွှေ့ခြင်းနဲ့ဆိုတော့ United မှာ Sanchez ရဲ့အနေအထားကိုကြည့်ရင်သူကစားတာမှာစုစုပေါင်း29ပွဲပဲရှိတယ်သူ
သူ့ကိုတပတ်လောက်ခပေါင်9သိန်းထိပေးရတဲ့အချိန်4နှစ်ခွဲစာချုပ်ချုပ်လိုက်တဲ့သူ့ကို Manchester United ကသူ့အတွက်တွင်းကိုတကူကို 6.1 နှစ်တန်းထိပေးရတယ်ပြီးတော့မှဂိုးဖန်တီးမှုတစ်ချိန်ကို 3.4 သန်းနဲ့ပွဲတစ်ပွဲကစားဖို့အတွက်ကို6သိန်း8,000ပေါင်6သိန်း8,000ထိပေးရတယ်ဆိုတော့သူတို့အတွက်လည်းအရန်ကိုလောက်ခလာစာများတယ်နောက်တစ်ခုက Sanchez လိုကစားသမားမျိုးကို Manchester United က2နှစ်လောက်ထိစာချုပ်မပေးလိုက်တဲ့အတွက်ကြောင့်58သန်းလောက်သူတက်တာသွားတယ်ဒါ Manchester United ပေါ့နောက်တစ်ခုက Manchester United သတင်းကိုပဲကြည့်ရင် Leicester City ရဲ့ဂိုးသမား Kasper Schmeichel ဟာ United ကိုပြောင်းရွှေ့ခြင်းပါတယ်ဆိုပြီးတော့ထုတ်ဖော်ပြောကြားလာတယ်ထော်ပိုင်းတော့ကတော့သတင်းတွေထွက်ခဲ့ပေမဲ့အခုနောက်ပိုင်းမှာတော့ Leicester ကသူတို့ဂိုးသမားကိုမထုတ်ချင်ပေမဲ့ဒီ Schmeichel ကသူ့ဖေချေရာဒီအကောင်းဆုံးလက်စွမ်းပြခဲ့တဲ့ United မှာကစားကြည့်ပုံရတယ်ဆိုတော့အိမ်မက်အသင်းဖြစ်သူပြောင်းချင်နေတဲ့အနေထားပါကလေးတွေကတော့ဒီမှာစိတ်ဝင်စားနေ YouTube ဗီဒီယိုလားပါလားဆိုမေးနေဆိုတော့ဒါ Manchester United အတွက်ဒီဒါဗစ်ဒ်ဟဲယာနေရာမှာအစားထိုးပဲပါတယ်သတင်းထွက်တဲ့အချိန်မှာဒါပေါ့နောက်တစ်ခုကတော့အခုလီဗာပူးကခေါ်ဖို့လုပ်နေတဲ့ Thiago Alcantara ကိုလက်ရှိမှာကစားမကိုယ်တိုင်ကလီဗာပူးကိုပြောင်းချင်တယ်ပြောင်းချင်ပေမဲ့ခက်တာကယာဂန်ကလော့ကပြောင်းရွှေ့ခြင်းကိုမပေးချင်ဘူးဖြစ်နေဆိုတော့အခုချိန်ထိစဉ်းစားလို့ညှိလို့မရသေးဘူးလီဗာပူးကတော့အရန်ကိုလိုချင်ပေမဲ့သူတို့ကယူရို25သန်းထက်ပိုမပေးဘူးကစားမကိုယ်တိုင်ကတော့ပြောင်းဖို့လုပ်နေတယ်သူကိုယ်တိုင်လည်းပြောင်းချင်လို့ပေါ့ခဏဒါပေမဲ့ခက်တာကကလော့နဲ့သူ့ရဲ့ကစားမတွေဘက်ကစောပိုင်းတော့ကတော့ပုံကိုယ်ဆိုင်ရာသဘောတူညီမှုရတယ်ရောက်တော့မယ်ဘာညာဖြစ်ပေမဲ့နောက်ပိုင်းမှာသတင်းပြန်အေးွားတယ်ဒါပေမဲ့လီဗာပူးအနေနဲ့ဒီကစားမတစ်ယောက်လောက်တော့ခေါ်သင့်တယ်လို့ထင်တယ်ဘာကြောင့်လဲဆိုတော့ဒီနေ့နွေရာသီမှာတော့သူတို့ကစားမတစ်ယောက်မှမခေါ်လို့ရှိရင်သူတို့အနေနဲ့၄နှစ်စတိုက်ဒီတစ်သင်းနဲ့ကိုပဲဆက်သွားဖို့ခက်တယ်ဗျဒါလက်ရှိနေထားပေါ့နောက်တစ်ခုက big breaking news အနေနဲ့ပဲ Arsenal အသင်းက Pierre-Emerick Aubameyang ကိုစာချုပ်တစ်ချုပ်ဆိုနိုင်တော့မှာပါဒီ Daily Telegraph မှာရောအားလုံးမှာဖော်ပြထားပြီးသားပါ Arsenal ရဲ့စာချုပ်တစ်ကိုသဘောတူလိုက်ပြီလို့ Pierre-Emerick Aubameyang ကဒီသူ့ရဲ့ agent ကိုယ်တိုင်ကအရေးမှုပြောကြားထားပြီးသားဖြစ်လို့အားလုံးကတက်ဆိုင်ရာနှစ်ဖက်စလုံးကသဘောတူလိုက်ပြီဆိုတော့ Arsenal က2သိန်းခွဲကနေ3သိန်းထိတောင်တိုးပေးမယ်သူ့ရဲ့ bonus နဲ့ခြေသွားမှမဟုတ်ဒီလာ3သိန်း2သိန်းခွဲတော့ minimum ပါဗျာပြီး3သိန်းထိတိုးပေးမယ်ပြီးရင်3နှစ်စာချုပ်နဲ့သဘောတူလိုက်ပြီဆိုတော့ Aubameyang ကိုယ်တိုင် FA ကမှလည်းခြေစွမ်းပြတဲ့အခါဒီအသင်းကိုသူဆက်ပြီးဥဆောင်ခြင်းနဲ့သူကိုယ်တိုင်နဲ့စူဖလားကင်မြောက်ခွင့်ရတဲ့အတွက်ကြောင့်ဒီအသင်းကနေသူဆက်နေခြင်းတဲ့အတွက်ကြောင့်သူစာချုပ်တစ်ချုပ်တယ်ဆိုပြီးတော့အဲ့မှာတော့ရေးထားတယ်ဗျာဆိုတော့ Arsenal အတွက်သတင်းကောင်းပါနောက်တစ်ခုကဒီ Arsenal ဟာ Willian ကိုခေါ်ယူဖို့တပတ်တသိန်းနဲ့3နှစ်စာချုပ်နဲ့ကန်လာတာကို Willian ကလည်းလက်ခံပြီးသူ့ရဲ့မိတ်ဆွေအတိုင်းဝိုင်းတွေအားလုံးကလည်း confirm လုပ်ထားတယ် agent Kira Georgian ကလည်းသဘောတူလိုက်တော့သူတို့ Arsenal အတွက် Aubameyang ကိုလည်းသဘောတူညီမှုရပြီ Willian ကလည်းပြောင်းလာတော့မယ်တပတ်တသိန်းနဲ့3နှစ်စာချုပ်ဒါအပြင် Philippe Coutinho ဟာ Arsenal ကိုအငှားနဲ့ပြောင်းဖို့အတွက်နောက်ဆုံးအဆင့်ဆွေးနွေးမှုရောက်နေပြီဆိုတော့ဒါကိုကြည့်ကြပြီး Arsenal ဟာတပတ်အတွင်းမှာပဲ Aubameyang ကိုလည်းတက်တန်းတိုးနိုင်မယ် Willian ကိုလည်းရမယ် Coutinho ကိုအငှားနဲ့ခေါ်ဖို့အတွက်သဘောတူညီမှုရမယ်ဆိုတဲ့သဘောတူညီချက်တွေတစ်ခါတည်းထွက်လာတယ်နဲ့ဒါအပြင်နောက်ထပ်သတင်းကောင်းတစ်ခု Arsenal ပေးသက်တွေပေါ့ Gabriel ပေါ့ Lily ရဲ့နောက်ခံလူကိုလည်းသဘောတူညီမှုရမယ်ဒီကစားမကို Manchester United တို့ Chelsea ပါဝင် Premier League ကလပ်တွေအများကြီးခေါ်ခဲ့ပေမဲ့ကစားမကအဲ့ဒီကလပ်တွေကိုမြင်ပြီးတော့ Arsenal ကိုရွေးလိုက်တယ်ဆိုပြီးဖော်ပြထားတယ်ဆိုတော့ Gabriel ထက်ရောက်လာမယ်ဆိုတော့ Arsenal ကဒီ Aubameyang ကိုတက်တန်းတိုးမယ် Philippe Coutinho ရဲ့ Willian ရဲ့ Gabriel ရဲ့ကစားမတွေအားလုံးဒီတော်တော်လေးကိုတောင်းတင်းနေဖြစ်သွားမယ်ဒါပေမဲ့ဒီထက်ပိုပြီးတော့ပြင်ဆင်မှုတော့လိုသေးတယ်ဒါလက်ရှိအနေထားပေါ် Arsenal အနေနဲ့သိကြတော့ Willian နဲ့ Aubameyang ကတော့3နှစ်စာချုပ်ပေါ်ဒီ Philippe Coutinho ကတော့အငှားပြီးမှအပြီးသက်ခေါ်မဲ့ပုံစံမျိုးပေါ့နောက်တစ်ခုက Manchester City ရဲ့နောက်ခံလူ Eric Garcia ကတော့ကလပ်တင်းနဲ့စာချုပ်တစ်ကမ်းလှမ်းမှုကိုသူညှင်းဆိုလိုက်တဲ့အခါမှာ City ဘက်ကသူ့ကိုစာချုပ်ချုပ်လို့မရတော့ဖတ်ကွာဒီယိုလာကို confirm လုပ်ထားတယ်ဆိုတော့ Eric Garcia ကလာမယ့်2021ရာသီမှာစာချုပ်တက်တန်းကုန်မဲ့အသင်းကထွက်မယ်ဒါပေမဲ့ခုလောဆယ်မှာဘာဆိုနာကတန်း16တန်းနဲ့ကမ်းလှမ်းထားတဲ့အခါမှာသူ့အနေနဲ့ Catalan Club ကိုပြန်ကျင်ပုံရတယ်ဗျာဆိုတော့ဖတ်ကွာဒီယိုလာကို confirm လုပ်ထားတယ်ဒါသူ့အနေနဲ့ဒီ confirm လုပ်ထားတယ်ပေါ့ဒါလက်ရှိအနေထားကဒီ Eric Garcia က Manchester City ကနေထွက်ခွာပြီးတော့စာချုပ်တစ်ကိုညှင်းဆိုလိုက်ပြီးဘယ်ကိုပြောင်းမယ်ဆိုတာထက်လောဆိုတော့စာချုပ်တွေကိုညှင်းလိုက်ပြီးဒါပေမဲ့ပြောင်းရွှေ့ဖို့အများဆုံးဖြစ်နေတာတော့ဘာဆိုနာပေါ့နောက်တစ်ခုကတော့ဒီ Manchester City က Nathan Ake ရဲ့ Ferran Torres ကိုခေါ်ပြီးတဲ့အချိန်မှာနောက်ထပ်စားသမား4ယောက်လောက်ထပ်ခေါ်လို့ပြောထားတယ်ဗျPep နဲ့ City ရဲ့ထောင်ရှိသူတွေကဒီဘယ်လိုပြောမလဲနောက်ထပ်ကစားသမား4ယောက်ထပ်ခေါ်မယ်ဆိုပြောထားကြအခု City ကအဲ့ကစားမတွေခေါ်ပြီးတဲ့အချိန်တီကိုကစားမ4ယောက်ကိုပေါင်တန်း200 200ကျော်လောက်သုံးမယ်ပေါ့ဗျာသူတို့ပြစ်မှတ်ထားတဲ့မှာဂျောက်ဖိလစ်ပေါ့ Atletico Madrid ရဲ့ဂျောက်ဖိလစ်လည်းပါတယ်ကူလီပါလီလည်းပါတယ်ပြီးတော့ Argentina တိုက်စစ်မှုလူထာရိုမာတီနက်စ်နဲ့နောက်ဆုံးတစ်ယောက်ကတော့သူဖော်ပြထားခြင်းမရှိဘူးစုစုပေါင်း4ယောက်ဗျာဂျောက်ဖလစ်ရဲ့ကူလီပါလီရဲ့မာတီနက်စ်ကနောက်ဆုံးတစ်ယောက်ကတော့သူဖော်ပြထားခြင်းမရှိဘူးဒါပေမဲ့အဲ့4ယောက်ကိုသူဆက်ပြီး target ထားနေဆိုပြီးပြောထားတယ်ဗျနောက် Chelsea ဘက်ကိုကြည့်တဲ့အခါမှာ Chelsea တင်းကဒီ လက်လောမှာအခုလောဆယ်မှာ Atletico Madrid ရဲ့နောက်ခံလူJimenez ကိုခေါ်ဖို့လုပ်နေတယ် Jimenez ရဲ့ရော်ဂျီစာချုပ်ကတန်း130ရှိရဲဒါပေမဲ့ Atletico Madrid ကိုဒီ
Chelsea ကယူရိုတန်း60နဲ့တရားဝင်စပြီးကန်လန်လိုက်ပြီဆိုတော့သူတို့ဆန်နာဘတ်တွေတေချာပေါက်လိုချင်တဲ့ခါမှာ Jimenez လိုမျိုးတကယ်ထိတ်တန်းအဆင့်ရှိတဲ့ဆန်နာဘတ်တယောက်ကိုဒီယူရိုတန်း60နဲ့ကန်လန်လိုက်တယ်ဒီချိန်ထဲမှာပဲWestern ရဲ့ Declan Rice ကပေါင်တန်း80တောင်းတဲ့အတွက်ကြောင့် Chelsea ဘက်ကစိတ်ဝင်စားမှုကိုအဆုံးသတ်လိုက်ပြီဆိုပြီးတော့ဖော်ပြထားတာတော့ရှိတယ်ဗျာဒါကတော့လက်ရှိပါဒါပေမဲ့တေချာတော့ Jimenez တာရခဲ့ရင် Chelsea အတွက်တော်တော်လေးကောင်းသွားနိုင်တယ်ဘာကြောင့်လဲဆိုတော့ခံစစ်ကအပေါက်အပြဲကြီးဖြစ်နေတာဗျာနောက် Chelsea ဟာအခု Real Madrid ရဲ့ဘယ်နောက်ခံလူ Rigolan ပေါ်လောဆယ်မှာ Sevilla မှာငါကစားနေတဲ့သူ့ကို Final အဆင့်advanced talk လို့ခေါ်တဲ့နောက်ဆုံးအဆင့်ဆွေးနွေးမှုတွေလုပ်နေတယ်ဒီကစားမကို Real ကနေရတော့မယ်လို့ပြောထားတယ်ဗျဒီကစားမကအသက်23နှစ်ပဲရှိသေးတယ်ဘယ်နောက်ခံလို့ပြီးခဲ့တဲ့ La Liga ရဲ့အကောင်းဆုံးဘယ်နောက်ခံလို့ပြစ်တောင်တတ်မှတ်ခံရတယ်ပြောင်းရွှေ့ကြီးကတန်း20ပဲဆိုတော့ Chelsea အတွက်တော့ Jimenez လည်းရခဲ့မယ်Rigolan လည်းရမယ်ဆိုတော့တော်တော်လေးကောင်းသွားမယ်အနေထားဘာကြောင့်လဲဆိုတော့ Chelsea အနေနဲ့မဖြစ်မနေတောက်တန်းအဲ့နှစ်နေရာကတော်တော်ကိုလိုဒါမှနောက်ထပ်ဆန်နာဘက်တစ်ယောက်လောက်လိုသေးတယ်ဗျနောက် Premier League ကိုပူပူနွေးနွေးတက်လာတဲ့ Fulham ကလည်းခုလောဆယ်မှာသူတို့ရဲ့နီးပြ Scott Parker ကိုတစ်နှစ်ပေါင်3တန်းကနေပေါင်5တန်းတိုးပေးလိုက်ပြီးတော့စာချုပ်သေးချုပ်ဆိုမယ်Fulham ပိုင်ရှင်ကိုယ်တိုင်က Parker ကိုကစားမ4-5ယောက်လောက်ထပ်ဖြည့်ပေးမယ်ဆိုပြီးသူ promise လုပ်ထားတယ်ဒီကြားထဲမှာ Crystal Palace ကလည်း Wolf Fraser ဟာကိုရောင်းမယ်လို့ပြောထားပြီးတော့မှသူ့နေရာမှာအစားထိုးဖို့ Ryan Fraser ကိုလိုက်နေတယ် Fraser ကိုယ်တိုင်ကလည်းပြောင်းဖို့လုပ်နေတဲ့ခါမှာ Zaha ကဘယ်သွင်းသွားမလဲ Arsenal ပဲလားဒါမှမဟုတ်ရှင် Manchester United လား Chelsea လားဘာလားဥရောပထိပ်တန်းကလပ်တင်းတင်းကိုပဲသွားမှာလားဆိုတော့ Zaha ရဲ့အနေထားပေါ့နောက် Tottenham Hotspur ကိုကြည့်တဲ့အခါမှာ Tottenham Hotspur ကအခုလောလောဆယ်မှာ Brentford က Championship မှာတန်းတက်ခွင့်မရတဲ့ Egidia Messi ပါညာနဲ့တတိထွက်ခဲ့တဲ့ Sihar Benrahma ဆိုတဲ့ဒီတောင်ပန်ကစားမပေါ့အဲ့24နှစ်ပဲရှိတဲ့ Egidia တောင်ပန်ကစားမကို Spurs ဘက်ကလိုက်နေကြ Spurs ကဒီအစောပိုင်းတော့က Chelsea တို့ Arsenal တို့ဘာညာစိတ်ဝင်စားခဲ့ပေမဲ့အဲ့ကစားမကို Spurs လိုက်နေတယ် Brentford ကအခု Premier League တန်းတက်တယ်ဆိုတော့ keep ထားပါဘူးမတန်းတက်တော့သူတို့ရောင်းရမယ်ပုံပြနောက်ဆုံးပြောက်ကတော့ Tottenham Hotspur အနေနဲ့အခုလောလောဆယ်မှာဒီသူတို့ကအခု Serge Aurier ကို23တန်းနဲ့ရောင်းမယ်လို့ပြီးသတင်းထွက်ခဲ့ပေမဲ့တကယ်တမ်းကျတော့အခု35တန်းဈေးတက်မှတ်လိုက်တယ်35တန်းရမှငါတို့နောက်ခံလူကိုရောင်းမယ်ဒါပေမဲ့သူတို့အစားထိုးမဲ့ကစားမတွေကိုသူစောင့်ကြည့်တယ်ဆိုတော့ Monaco နဲ့ AC Milan ကတော့သူ့ကိုခေါ်ဖို့လုပ်နေတယ်ဗျ။ Spurs ကအခုလောဆယ်မှာ Southampton ရဲ့ကွင်းလင်ကစားမ White ရဲ့ကို28တန်းနဲ့သဘောတူညီမှုရပြီးငွေသားက15တန်းပြီးတော့ Kai Walker Peters ကိုပေးမှာက12တန်းပေါ့။ဆိုတော့ဒါ Tottenham Hotspur အနေနဲ့လက်ရှိနေထားပေါ့။နောက် Barcelona ကကျတော့ Leicester City ရဲ့နောက်ခံလူစိုးရင်ချုကို9နှစ်စာချုပ်နဲ့ယူရိုတန်း40နဲ့ကမ်းလှမ်းလိုက်တယ်။နည်းနည်းလေး interesting ဗျ။ဘာကြောင့်လဲဆိုတော့ Barcelona ကလည်း center back လိုတဲ့အချိန်မှာသူတို့အနေနဲ့ဒီစိုးရင်ချုကိုလိုချင်တဲ့24နှစ်ပဲရှိတဲ့တူရကီနောက်ခံလူကို9နှစ်စာချုပ်ချုပ်မယ်။သူတို့ကိုပြောင်းချင်တယ်ဆိုပြောင်းလာလို့ရအောင်သူ offer ပေးထားတယ်။နောက် Barcelona ကအခု Sao Paulo ရဲ့ Gustavo Maria ဆိုတဲ့ chat လေးကိုဒီ 4.5 တန်းနဲ့ခေါ်လိုက်ပြီးသူ့ရဲ့ရော်ချစ်စာချုပ်ကတော့ပေါင်တန်း300နဲ့ထားရတယ်ဗျ။ဆိုတော့ဒါလက်ရှိမှာဒီနောက်ဆုံးရအားကစားသတင်းတွေကိုကျွန်တော်တင်ဆက်ပေးတာပါဆိုတော့အဲ့ဒီအားကစားသတင်းတွေကိုကျွန်တော်အခုပုံမှန်လန်ဒန်မှာအခုနွေရာသီလည်းဖြစ်တဲ့အခါမှာဒီဘယ်လိုပြောမလဲအရန်ကိုပူနေတဲ့အခါမှာကျွန်တော်တွေနဲ့ဒီအိမ်ထဲမှာလှုပ်ထားတဲ့ကျွန်တော်အခုလိုမျိုးအပြင်မှာထွက်ပြီးလုပ်ဖို့ကျွန်တော်စဉ်းစားဆုံးဖြတ်ပြီးတော့အားကစားသတင်းတွေအခုလိုတင်ဆက်ပေးတာပါဆိုတော့အခုလိုမျိုးအားကစားသတင်းတွေကိုကြည့်ရှုခြင်းနဲ့အားပေးခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ UK Match Day ကိုဆက်ပြီးတော့အားပေးကြပါဒါကတော့ဒီနောက်ဆုံးရအားကစားသတင်းတွေကိုလည်းပုံမှန်တင်ဆက်ပေးနေတဲ့ကြောင့်ဒီ season ကိုကြည့်ရှုကြတဲ့ဘောလုံးချစ်ပြည်သက်တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဒါကတော့ဒီကနေ့ season ကိုဒီမှာပဲအဆုံးသတ်ပြစေ